ာမည် Alex ဘိမ်းပေါကိုကိုင်းတစ်ခုရဲ့ဒုတိယကိုင်းချုပ်မလေးခင်တီးမှုတော့ဆက်လိလာနိုင်အောင်ကိုနဲ့တူရုံးရုံးလိုက်ခဲ့ပါဟုတ်ကဲ့ဆင်ဟုတ်တယ်မှာ Alex နဲ့သူ့အဖွဲ့ဝင်တွေ record ကိုလို့ရှိတယ်။ဒါလည်းကျွန်တော်ပါလိုက်။သူက Alex တဲ့။အခုကိုလို့အတင်မိသားတဲ့ဒုတိယကိုင်းချုပ်တယောက်ပဲ။သူကနယ်လေးခင်နဲ့တော်တော်လေးရုပ်ချင်းဆင်တယ်။အဲဒါကြောင့်မလို့ဒီ case ကိုကိုတို့ကနယ်လေးခင်ကိုဒေတာဝင်ပေးတာပဲ။နယ်လေးတော်တော်ရုပ်ဆင်တာပဲနော်ဆရာ။အမွာဆိုရင်တော့ယုံလောက်တယ်။ဟုတ်တယ်။ဒီအဖွဲ့ကိုအုပ်စီးထားတဲ့ခေါင်းဆောင်ကိုမိဖို့အတွက်နယ်လေးခင်နဲ့Alex ရုပ်ချင်းတူတာကိုကိုရောအခွင့်အရေးတာတဲ့အချက်တစ်ချက်အနေနဲ့အထက်ကအတည်ပြုပြီးတော့ဒီ case ကိုစာကန်ရတာပဲ။ဒါဆိုရင်ຫນွေရအဲ့ဖက်တွေကို Alex ဖြစ်နေဝင်ရမှာပေါ့ဟုတ်လားဆရာ။ဟုတ်တယ်နော်လေးခင်။ဆရာတို့ရတာရဲ့ data ရင်းနဲ့ Alex အသွင်ပြောင်းမှုဆရာတို့စီစဉ်ထားတယ်။တခြားလူတွေနဲ့ပတ်သက်ပြီးပြုစုထားတဲ့အချက်လက်တွေကနောက်ထပ်ရှိသေးလားဆရာ။ရှိတယ်။နောက်ကျန်တဲ့အချက်တွေနဲ့ပတ်သက်ပြီးຫນွေလေးလိုချင်လို့ရှိရင်မှုခွင့်ပတ်တန်းဌာနမှာသွားရောက်ထုတ်နိုင်တယ်။ပြီးလို့ရှိရင်ဒီညအိုက်ဖိုင်တွေအကုန်လုံးຫນွေလေးအပြီးဖတ်ပါ။မနေ့ကမနေ့ကနေစပြီးတော့ training room မှာ Alex နဲ့ပတ်သက်တဲ့အမှုကျင့်အပြောဆိုတွေအကုန်လုံး training လုပ်ရမယ်။ training ပိုင်းပြည့်စုံလို့ရှိရင်ဆရာတို့ mission ကိုစမယ်။မရှင်းတာရှိလား။မရှိပါဘူးဆရာ။အဲ့ဒါဆိုလို့ရှိရင်ຫນွေလေးခင်သွားနိုင်မယ်။တကယ်လို့ define တဲ့အချက်လက်တွေနဲ့ပတ်သက်ပြီးမရှင်းတာရှိရင်ဆရာစီကိုအချိန်မေးလာမေးနိုင်မယ်နော်။ရောင်းရမယ်အောင်လားမြေပါရှုပ်လို့ရရွှော့ပါလားချားဆိုင်မှာစကြာမပေးရအောင်ကျမရွှေရောင်းနေရကျမဆိုင်ကရွှေရင်ပြည့်လို့ဆိုရင်ကျမရွှေဆိုင်မှာဖွင့်တော့အမအရောတက်များချင်လို့ဆိုရင်ချားဆိုင်ကိုရွှေယူပေါ့ခြေဆိုင်ကတော့ရောအတွက်ညားမှာပဲကျမနေ့ဆက်ရင်ကျင်းလာပြီလားရွှေရောင်းလာတဲ့တော့မပြူဟာအမကိုကျမအကောင်းဆုံးဖျက်အောင်ဆက်ဆံပြီးပါပြီပဲအမအထက်ပြီးရင့်နေမယ်ဆိုတော့အမသဘောပဲတော့အမမဝဲချင်တဲ့နေ့ရရထားခဲ့လိုက်ကျမနေ့ကလေရင်ချောသလားမတအားမှန်တတ်တာပဲမွဲတော့ရွှေဦးညာဟင်းရတော့လာဆက်ကောင်မျိုးဆိုရင်ရန်တာတော့ကုတ်ပစ္စည်းကိုတန်းမှုထားတယ်အတော့မှမချောင်းနိုင်ဘူးဟယ်လိုအော်ရန်နာပြောနေပါလေဟာပြပြအသက်ဆံဖြစ်လို့အဆိုရှင်တို့ပြပြကိုမထားကြလဲဟုတ်ပြီဟုတ်ပြီအခုမနေ့ကမနေ့အစောဆုံးကနေကျွန်မလိုက်ခဲ့မယ်လေဟိုရှင်တို့ကားခိတ်မှလာကြူကြအောင်နော်ကောင်းပြီကောင်းပြီသမီးနေဒီဖလို့အားငယ်နေရလေသမီးရဲ့သမီးအလုံးမရခင်စကြအမေကလေအရာထဲမှာထွက်ပြီးအဝတ်ရှုံးမင်းအမေအနှိမ့်လက်တတ်တယ်လေအနှိမ့်လက်ကိုစားမကောသမီးရဲ့ဖလို့အားငယ်ရတာလေသမီးတရားလုံးရှိနေအမေဘာမှလုပ်စရာမလိုဘူးသမီးအလုံးရှာနေရက်ကွက်ထဲမှာအလုံးလုံးမှာပေါ့အမေရဲ့နော်အမေရှောင်းကသူလေးပြန်မလာဘူးကိုကြီးတကယ်ဆိုရင်နာမရှိရခဲ့အဖေမခံစားခဲ့ဘူးအဖေကြောင့်လည်းပြန်ရည်စစ်မှာအောင်မတဲ့ဒီယူဒီလေးနဲ့လူကျိတ်လာနေလို့အမေမကြည့်ဘူးမိကြောင်းအမေကြောင်းပြေးတာအဆုံးပြောပါနဲ့အမေရဲ့တမီးကြောင်းတရအမေကြောင်းမဟုတ်ပါဘူးတမီးရွယ်တခြားမိန်းကလေးဆိုလဲလေတမီးတို့အလုံးလုံးရပါပဲအမေရဲ့အမေဒါလေးကျမရဲ့ခရီးဆိုင်နော်အမေဦးလေးအမေရှိတော့အတိုင်းတမီးထားနိုင်အောင်ကြိုးစားမယ်
ဒီမှာဆိုငါလိုက်လာတာရဲတော့ငါလှုပ်ရှားပြီးလို့ရပြီဟဲငါတော့လှုပ်ရပြီအေးဟဲ့ငါဘာမှလှုပ်ရမှာလဲဘာမှလှုပ်ရမှာလဲပြောစမ်းမအောင်ဖြည်းဖြည်းပါဟာတထဲကြီးမှလှုပ်ရမှာဘာလို့လဲဆိုတော့ကိုเจ้าမှတထဲကိုကညှို့ပြောလိမ့်မယ်ဟဲ့နေဒီပေါက်ကြီးကရှောင်းမပြင်းရတော့တထဲကသူ့လှုပ်မှညှို့ခိုင်းမှာရင်းလှုပ်လို့မဆိုတခါတည်းငါနဲ့လိုက်ခဲ့လှုပ်မယ်ဟာဟိုငါအခုရေဘုံးနေသွားထားပြီတော့ကြည့်ကိုပြောလိုက်မယ်ညီမခဏဆောင်အေးငါဆောင်တယ်တော့ဟုတ်ညရာမင်းပြောတာသူလားဟုတ်ကဲ့ဆရာကြီးသူကကျွန်တော်နဲ့တရားခွက်တယ်နေတယ်လို့ပါဆရာအေးလေးမင်းအာမခံပြီးတာပဲဟုတ်ကဲ့အဲကန်းနဲ့အိတ်သွားလာပဲဟုတ်ကဲ့ဆရာကြိုက်ဘူးလားအေးဟုတ်တယ်အဲ့ဒီအိတ်ပေါ်မှာပါတဲ့လိပ်စာတိုင်းသူ့ကိုပို့ခိုင်းတာဟုတ်ကဲ့ရှင်ရော့ဒါသူ့ရဲ့ပို့ကဟုတ်ကဲ့ရှင်နေဒီဒီအထုပ်ပေါ်ကလိပ်စာတိုင်းတော့တောက်ပို့လိုက်လမ်းမှာဘယ်သူမှမကြောက်အောင်နော်ရော့ဒါနဲ့တော့တမိနေဒီတမိအလုပ်ကဟုတ်မဟုတ်ရလားကွယ်အမိရှိဘူးလीခဏခဏငွေအများယူလာတယ်။တမီးဘာလေးလုပ်လာလဲ။တမီးကိုပြောစမ်းပါတမီးရဲ့။တမီးဘာမှမလုပ်ပါဘူးမီးရဲ့။တမီးတတိပို့ခိုင်းတဲ့ပစ္စည်းတွေကိုသူတို့ပို့ခိုင်းတဲ့လိစာတိုင်းသွားပို့ရင်တမီးကိုဒီလိုငွေပေးလိုက်တာမီးရဲ့။တမီးရဲ့ဒီအထုပ်ကလေးပို့တာလေးနဲ့ဒါတော့ငွေတွေအများကြီးပေးတယ်ဆိုရင်ဒီအထုပ်ထဲမှာတစ်ခုလို့ပါမီး။အမေပြပါပါ။အမေကြည့်ရှင်နေလေ။မလုပ်ပါနဲ့မီးရဲ့။ဟိုတမီးတတိကတေးချာမှထားတယ်။ဟိုဒီအထုပ်ကိုလေဟိုဘယ်သူမှလည်းမပြရဘူးတဲ့။ဘယ်သူမှလည်းမပေးရဘူးတဲ့။တေးချာမှထားတယ်မကြည့်ပါနဲ့မီးရဲ့နော်။အမေဆိုရင်လို့ပြောတာပါတမီးရဲ့။တမီးမကြည့်နဲ့ဆိုလေ။မီးမကြည့်ပါဘူးကွ။ဟိုအမေဟိုတမီးမနေ့ပြန်ကြရင်ဒီအထုပ်ကိုမြို့မှာသွားပို့ရမှာ။ဟိုတခါလေအမေပါလိုက်ခဲ့နော်။အမေကိုလည်းစီကင်းပြရမယ်လေနော်။အေးလေ။နာတမီးပြထားတယ်မူလေအမေစုထားတယ်အမေကြမ်းပါလားရှင်လေအမေလူသားမေမြအိမ်ဆိုင်လေးဖွင့်ပြီးတော့မီးတော့လည်းကွယ်နောက်လာမှသွားလဲရရတားနဲ့မမေကနောက်လာဆိုခြံထဲသွားမှလေမမေခြံထဲသွားရင်တည်းမှာတခါလေးလိုက်ခက်လိုက်ပါလားဟွန်းတတိယလည်းဒီကမြို့ကတဆောင်တိုင်းမွန်းပြီးပြန်ရင်တော့ပြီးတော့မီးတို့မြို့ကတဆောင်တိုင်းမွန်းကဘလောက်စီလို့ဆိုတာဒီလည်းတည်ရတော့နော်ဟုတ်တယ်မမေရဲ့တမီးလည်းအဲ့တဆောင်တိုင်းဘယ်တော့သွားမယ်သွားမယ်တနေ့မှတော့မရအောင်တမို့ဒီတခါတော့တော့ကပြီပါမောင်မေမေနော်ကဲသားမရလို့ရှင်လဲသွားကြဒါမှမဟုတ်နောက်ထပ်ပြန်လာရအောင်နော်မမေခြံထဲကပြန်လာကြရင်ဝင်လာကြုံမယ်အင်းမမမေရဲ့ဟဲ့မြို့ကလူကြီးတွေမျက်စိနှောင်းလည်းမလုံနဲ့နော်ပြောမဲ့တာပြောရတာပါတမီးလေးဟေမန်လိမ်မာပြီးသားဆိုတော့မမမှားစရာမလိုတော့ဘူးဒီဒီလူရှိကြံကြောက်တလို့ယွန့်တလို့နဲ့နော်ကွာရကြံကဲဖို့မကြိုးစားနဲ့စော်ပြီးသားမှတ်နော်ဟွန်း
ที่ที่ยากเลยยากอะไรไม่รู้ว่า เนี่ยค่ะคนรวยที่มาที่เด็กพอคนไหนขอเงินสร้างแล้วที่เดียวคนรวยไอ้ยันดีตาเราที่เชื่อมาเราหรือเปล่าที่เดียวก็ที่เนี่ยจะอยู่ที่เด็กที่เดียวตอนที่เด็กมาคนรวยคนนี้คนรวยที่ไหนอยู่ที่ไหนก็ที่เด็กมาไม่ใช่ไงที่เด็กมาจอดมา เอเลสเซียก็สุดพิเศษพอบ้าพิเศษเลยพี่ว่าตัวยาวจ้าลี่เนี่ยเป็นแม่ขนาดสมเด็จเชิญชายเนี่ยมาเปิดตาเลยยาเป็นป้ามาจะเป็นแม่ในเรื่องนี้แล้วพี่ว่าเอเลสก็ยาเนี่ยตัวบรรลุชินิมิวมาเป็นพี่นายเอ็มเป็นพิสตูเวกัยเอเลสเซียได้ข่ายดีนี่เหรอเส้นนี้มันมาหอบไปไหมแต่มันยังในเทมาร์ลไปตัวยาวจ้าลี่เจ้าก็กงกงเสียไม่ได้ข่าย แต่เนี่ยเอ้ยเจ้าเป็นอะไรบิวเสียอุ๊ยแต่ที่ทุเรศเสียอะไรเนี่ยอุ๊ยเอลิเอลิมันเตี้ยอุ๊ยตัวเล็กตัวใหญ่เลยฮะวันไหนเอลิสเล็กตัวใหญ่เหรอตัวกูประมาณสี่ล้านกว่าบิวอ่ะซินดี้นี่ไงลูกจีเรกิสาวงเวงมาป่าเนี่ยลูกบิวอะไร ก็เลิกกูตอนนั้นแต่เนี่ยตอนนั้นเนี่ยใครจะยิ่งดีต่อไปเอ้ยเนี่ยไม่ได้เนี่ยตีใจเลยเอเลี่ยงงานมีสิ่งใหม่จิตที่ไม่ตีว่ะเอ้ยตัวมันตีลูกเยลก็พังขึ้นมาสูงมากลูกบุญแล้วมันมีหัวตีใจไปเลยเสียเอ้ยตัวใจยังยากวิเยพังขึ้นเลยเอเลี่ยเปียมา ตอนนี้มาก้ามเอาไปแล้วเหยียดเดียวเนี่ยตัวเนี่ยไปเจียงยิ่งแค่เจียงแล้วลูกยังกงลงตีตัวเลยอู้อะคู่เลยดิเหยียดเดียวตัวพังวันนั้นทุ่งท่าเลยฮะสิบเอ็ดสิบก้องเลยเด้อว่ะงาตัวเต้นเต้มาเต้นเหยียบพังกันตัวไม่ใช่หรอกงาดีสังมังงาลูกชิ้นน่ะลูกลูกยังงาแรงงาชีเลยเบี้ยวว่ะตัวมาเต้ยุบยังน่ะไม่สุดหรอกงาดีเนี่ยนี่เพี้ยบยังโอ้เสียเต้นเนี่ย กูจุนอรุพิสิเตบูด้วยเกลี่ยมีอะไรดูเลยอะไรพวกนั้นรู้จักมั้ยอุ้งแต่ละวันมิสเตอร์เชนเนี่ยไม่เคยมีอะไรดูเลยเดี๋ยวมามีอะไรจุนอรุรู้เลยไอ้เสียไม่ใช่เลยนอกไปมาไอ้ที่เกิดใส่ขนาดนั้นพี่ใครโน้ตจีเชียร์ดูเรื่องมาปุ๊บเลยตรงนั้นแล้วหมดตัวเลยไอ้เกิดใส่หรอไม่รู้ว่าอุ้งสิบเดียว我讲嘛，爱立变了耶，把老爷们勒死，讲伊他会心脏，好了，收工。你来干啥？ 妈妈，你那意思，妈妈来了，你得给他嘛，不？妈妈不会教你嘞，你都乱搞的嘞，爱在没，没时间好搞那呗，把老爱打老打，死也没办法，那不着忙死。对吗？这些让我怎么，你要咋比比会他嘞？跑了多少些样呢嘞？那我不要，那我不要。啊？哎呦，老老妙的嘛，妈妈来了，我听到这么两种电了呢。对吗？这家伙现在这么想要的。
ပြီးတော့ပတ်စံပေးစီရာကျမနဲ့နောက်ကခီးတယ်လို့နှောက်ရပါနဲ့ရှင်းထိုင်ရင်တနေ့ရသာရှိတယ်လာလို့ရတယ်ဟုတ်ပါတယ်အမရေခီးတယ်လေတော်တော်အားနာကိုကောင်းနေတက်ထိုင်နေပါမရေကျွန်တော်တောင်းပါမရေ ကျွန်တော်တို့ကဲဒီသမားတွေအများကြီးလိုအပ်ပါတယ်မစ္စတာရှမ်းပါလိုက်တယ်နေဆက်အတွက်မိန်ကလေးတွေအများကြီးလိုအပ်တယ်ကောင်းပြီဒါဆိုရင်ဒီတစ်ခါအချောအလားဆုံးမိန်ကလေးကိုခေါ်လိုက်ဟဲ့ရိတ်ဆွဲခေါ်ရီကွာဟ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 
发现是龙三海，卖那不好。
你要骂他的，你老得干嘛呢？你拿下头好了，多，没有人家，他会多，多嘞。 好的，小弟妹，今朝侬再这家伙嘛，买一来八八了，这卡的来。弟妹，你这家把我们那个比较便宜不呀？是看我们喜欢的吧，你再看看。哎，等等，那必须来，大家，那么打等一下。哪里的？哪里的？小姐，你这家。 把这别用着，好。没弄好了，干嘛哩？地卡都别收了。好，你只要自己刚刚要皮吧。哼！大妹，没弄是看到我考了，俺们好不？没弄阿龙，俺妈他们。 你干嘛呢？你烧烤的，比木木龙一样啊！让我看不懂呢。奶奶，都是你屋里看到烤了。嘿，爸，爸，爸！啊，妈妈也是这样的。妈妈，我爷爷盼望着，是你们收银来呀？到底要不？妈妈，我抱着看妈妈，你忙不啦？是你来不？没啦？ 都是刚刚毕业了，俺都在周围那里过。好的，小弟妹，都老了的时候，这种老起来老没样了。老起来老没样，我说，这种人想长了。啊，帮我们长嘛来过，谁也别没，你看我们老对了吧？你看老没，你们看来嘛我啊。都啊，原来个老别老了的时候，都那老有才了。俺都快乐，说别老了些，俺都爸妈干过一样。 他说：“明朝二路，都那个有事。”他这样说，龙王对家中的下头们，这牛龙这看别墅里，今年他呀，不露面批评我，你明白我？俺说是看你面都脱多少了哇？俺说是看你比我，对面批评，心里面批评，不露你这边批评我，面都穿不着。他说：“明朝两个亲牛亲，俺老乡让你明朝的来不来的？家，谁家不在？” 妈妈，你，今朝把俺家去对了。没事吧？还等你哦。我刚刚来就骂他了。
ဟောအောက်ထပ်ကချင်းငယ်နဲ့မှာထားတယ်အားလုံးအေးဆိုရမလားဟုတ်ဘာလို့ဆောင်းလာခိုင်းလဲဟောကိုချိုကြီးဖောက်နေမှာမဟုတ်ဟုတ်တယ်ဘုကမလေးကမျက်ခုံနေဘယ်တော့ပြီးမှာလဲဟောမတန်တော်ပြောရလားဟုတ်တယ်ပြီးမဲ့ဘုံဘောမမသူတို့တသက်နှိပ်ဖက်နေကြတာသူချီတော့မှာဘာလို့ကြိုးခတ်တာမမရလေးမရှိတော့သူဖခန်းနေတစ်ခါထွက်ပြေးသေးတယ်လေအဲ့ဆရာကိုသိမ်းမဲ့သူ့ကိုကြိုးချီထားလိုက်ရကျွန်တော်ဘုကောင်းမှာမမဘင်းကိုဖွင့်တော့ပူဖို့တော့သူကကိုချင်ကြီးဘင်းကိုဆွဲနေလို့မလားဟုတ်တယ်မမမမကသူ့ကိုဘင်းကိုမပေးဘူးပြောထားရမယ်ဆရာကိုသိမ်းမဲ့တိတ်တိတ်လေးပေးနေတော့မယ်ပြောသိမ်းမဲ့ကသူ့ဘင်းကိုလေးပေးနေတယ်မမရောက်လာတော့ကျွန်တော်ပြောရတယ်နော်မမမရှိတဲ့အချိန်ကစပြီးတော့ဆရာကိုသိမ်းမဲ့ဒီစကမ်းမှာလုံးချင်တာလုံးနေတော့你妈呀你妈没有你妈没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 你妈ဒီစကမ်းမှာအလုံးမလို့ပဲဘယ်သူမှတမင်းမဆောက်အဲ့တော့မင်းတို့အားလုံးကိုအလုတ်ခွဲပေးမယ်မင်းကတမင်းချက်ဟောရီယာထင်ခွဲမင်းကပြီးရင်သူခွဲပြီးသားထင်းတွေကိုလိုက်တယ်ပြီဒီဂျီဘူးမကတနက်တွေအားလုံးကိုတိုက်ရဟဲ့ငါတက်ရာကြလောင်းတို့ဟုတ်ကဲ့မင်းကသူနဲ့အတူတူထမင်းဝိုင်းချက်ဟုတ်ပြီးရင်သူနဲ့ထင်းနေဝိုင်းတယ်တော့ခေါ်တော့မဟုတ်လားဟေးမင်းပြန်လိုက်ရောဒီမှာနေခဲ့ဟိုတော့တော့တော့ရောမင်းတို့တနေ့အားလုံးပြေရောကြောင်တက်ဒီတိုင်းတော့ပြတော့ဟိုတော့ပေါ်လေ။ဘယ်လိုလဲလို့ကြည့်။မင်းချရတဲ့ငါမျိုးသက်လိုက်မှာ။
你在干啥？楼上吧，你在。那么厉害吗你？毛钱你用不起路耶，提路也是嘛，非人家集团里面的，提路路费是哪几家？好了爷呐，啊，估计嘛，好多钱都是用你那边的，你是看你特别那样做啥嘛？那么说你，提高你那毛钱没上哪来的钱啊嘛？好多话也是瞄到嘛不？没路吧？我那个你在哪里？提路的后半段我想杀了也蛮不杀了面的，啊，那杀的比较厉害的，悄悄的跳到了家的，怎么办？啥嘛啥呗。本路没嘛没有目的，现在比之前嘛你路的心里没的。喂，明天我开两不路回来，把别路拦到哪里？妈，这妈现在做牛仔戏。哈哈哈哈哈哈！你看，之前嘛妈妈孙女在教么戏，你我开哪里？听，到底，走吧。断了个楼来哟！没楼的逼逼的，要逼你打死他。没有你要对我这下比赛。带带带！Thank you.
ตะบอกแกมาเว้ยอะชิ่นน้ํามาดีน้ํามาเลยกัวโอ้เจ๊ล่ะฟินนี่เดี๋ยวตัวอีบ่ดีน้ํามาเลยอะซี้เกกูมีชื่อเนี่ยดีอ่ะโหไก่เนี่ยมันงาบ่รู้ยูรู้ยามาเลยอ่ะไม่อยากว่ะไม่อยากอ่ะอ้ายซ่ามาฮะงะแต่นี่ยောက်จ้ามาอูล่ะยောက်ตับไปไอ้นํารงยောက်คู่ไปหาเจ้าๆๆๆฟินนี่เอ้กายูแจงาเต็มมาเฮ้ไม่อยากว่ะคู่โตคู่ไปงาตัดลายนี่ปู่ซ้อมมาเนาะดีเปียไหนๆเลยนี่ไม่เต็มหน่อยอูเอ้ว่ะเอ้
ไม่คู่ไว้ฉันโหลตะตะหลุดออกมาโหบ่เฟนนี่ไงงาตะเกะตกจะล่ะล่ะบะอะคูตะเกะเปลี่ยนคู่ไว้แม่นี่งาตอเองซ่าเราดิหน้าก็นี่ตุ้ยแฟนนี่แฟนนี่ฮาวดีโหลยาวซ่าไล่บ่ใช่พี่โหลบ่ลงนะเดี๋ยวอะยังจ้องอยู่บ่ให้บ่ละไปละล่อละไม่ตีบ่าวทีๆเนี่ยตุ้ยโหลงาโหลยาวซ่าแม่นี่โหตุ้ยนี่เมเมเปล่าเราตะต้าพี่เราตะทีอย่างนี้ ไม่ได้หลังเราจะรู้คิดว่าเราเช่นเราจะรู้ปมตรงนี้พี่เราบอกว่าไม่ได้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 
哎，你这个人，你哪个？你哪？啊？啊？哎，哎，你这个我没有，我没在家。哈哈哈哈哈！哈哈哈哈哈！是是是，那个刘老师，刘老师，谁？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 谁
မင်းငါနဲ့ထပ်တွေ့ဘူး။ဒီအရင်ကြောက်လိုက်မမဟင်မင်းဒီတော့ဒီစကန်လေးလွတ်ဖို့လားမရှိရောဘူးလား။ထပ်ပြေးထားအောင်လေ။အဲ့လူတွေအရင်ကြောက်လာပြီသူတို့တည့်ရဲတပတ်တွေကြာနေတိတ်ပါညီမလေးမကြောက်ပါနဲ့နော်အဲ့သိမင်းဆိုတဲ့လူကသူ့တပည့်တွေတော့အကုန်လုံးကတနာယူတွေကြီးပဲဘာမှမကြောက်နဲ့နော်အဲ့တနာယူတွေကိုတနာစိတ်ကြွလာအောင်ကိုကိုကိုအလှပြင်တဲ့လူတွေအတွက်ကတော့အနေရရှိရပါတော့မာရုကမအနေရရှိတယ်ရှင်နာမင်းမသူ့ကိုပြောတာသူ့ကိုပြောတာမဆောင်ပြောတယ်ဘာဘာကအလှပြင်တယ်ဘယ်ပါဆိုင်ကိုယ်ကိုကြည့်နေတယ်ဗျာ။မင်းကဘာမှမဖြစ်ဘူး။နောက်မင်းငါတို့ညီမလေးကဘာမှလာမပတ်သက်ပါဘူး။ဟုတ်ကဲ့။ချင်းချင်းကိုညီမလေးကခါတက်နေတာဖြစ်။အော်မာတကူမာ။ငါနေလို့ဘာကိစ္စမလားလို့ဖြစ်။အမြင့်မတော်လို့ပြောနေသိ။ရောက်ကြရဲ့တလောက်များနေတာ။ကိုဟန်ပြမယ်လို့နေလို့ရတယ်။ရိုးတော်ရှာရမှာမဟုတ်ဘူး။မင်းမင်းတော့ရှင်နာ။မင်းကဘာမှမပြောချင်ဘူးကွာ။မင်းနောက်ငါရဲ့ညီမလေးကဘာမှလာမပတ်
ခင်ကြီးနေနေဟဲ့တော်ကြတိတ်မင်းရဲ့အစာဖြစ်လို့မျက်ရည်မဆန်နိုင်မနေဦးမယ်အေးလူဘဝမှုမကြိုးစားနဲ့နော်အေးဒီစကားမှာနင့်ကိုတပ်လိုက်တော့ဘာမှဖြစ်မသွားဘူးနားရမလားဘလို့ကနင်တို့ဆွေးမှုမြင်မှုနဲ့ဒိန်းလိုက်လာဘဝဟဲ့ကြောင့်ပြအတော်တော်ရှာသေးတယ်မိမဟာဟာမဖြစ်တာနင်တို့မိုက်ရောလာတော်တော်မှတ်ပါ။ကျေကျေတော့လေ။ဘောဘူးကဘောဘူးနေတော့ဘောဘူးဆက်။မပြောနဲ့။ဘောဘူးကတော့တစ်ခါပြန်ထားနိုင်တယ်ရေတိုင်းတယ်။ဘောဘူးကတော့ဒီကဒီကဟိုဒီစကားဘောဘူးက။ရေကချစ်ဆိုင်ကတော့ဒီကတဲ့ချစ်တာငါလာနေတာအောင်နေလား။ဒီမကျေကငါတော့ခုပဲစစ်ထုတ်ပေးလိုက်ရေ။အခုကပြေးသွားရေ။စတော့ပိုက်ပါလား။六万，六万，六万，他妈把我当五百八，我六万，我六万，你看，他不给发的，中奖怎么办呢？没工资了，骗了，发多少嘛？你看我怎样？你呀，装模作样的，你呀！
ဟိုမိမအဲလစ်လည်းလေဒီပေါက်ထဲကဒီပဲပဲတင့်ထူးစမ်းမအောင်အာမမအဲလစ်ကိုအဲ့လိုမပြောပါနဲ့ဗျာသူကတိတ်တဘောကောင်းတာဗျာအပြည့်ရှိရလို့လည်းပြပြတခါပြပေးတယ်သူကမအားတော့ဒီစကမ်းလည်းမဆော့ကားပြခြင်းလို့ပါဗျာပါလေမင်းကမိမမအောင်ကြည့်လို့မင်းနားနေရအာမဟုတ်ပါဘူးမအဲမဟုတ်ပါဘူးမအဲလစ်ကကျွန်တော်ရဲ့ဂျီဟုရှင်ပါဗျာသူရောက်ကြောင်ဒီစကမ်းမှာလက်ခံနေလို့လို့ရတာဗျာဟုတ်တယ်မနေ
ကျွန်တော်တို့ရှာကြည့်နေကျွန်တော်မအောင်ဒီစကန်နေဘက်မှာရောက်သွားလိုက်တော့ကျွန်တော်နေစီဘူးကပြဿနာရှိတယ်။အဲ့တော့မိုင်းလေးစပလိုတီဝါလည်းမသိဘူး။ကျွန်တော်ဒီစကန်မှာကော်ပြီးလုပ်ပြတာ။ဆရာကိုသိမင်းတို့လူစုကမကျေနပ်ဘူးပေါ့ဗျာ။ဒါမိုင်းလေးစနေတာကြောင့်ကျွန်တော်ဘာမှမပြောဘဲနေကြတာ။ဟုတ်။ငါတည်းမိမအမိရှိရလား။ဟုတ်တယ်။ဟာဘလူဟိုင်လည်းမသိဘူး။လောလောဖန်ခံထားတဲ့ခြေထောက်မှာဒီလိုခိုင်းမှန်းနေတယ်။အင်းတန်းစားကြတူရဲ့ဆိုတော့ရှင်းလား။မောင်တို့တော့ထင်ကြပါဗျာမောင်ချင်းညီညွတ်မဒီစကန်ထွက်ပြေးလို့ရကြမှာမောင်လူငချံပြင်းနေမယ်ဖို့လို့ရှင်မောင်ဘောပြတ်ကုန်ကြမှာဟောဗျာကျွန်တော်တောင်းပါမှာဗျာကျွန်တော်တောင်းပါမှာအားလို့ဒီမှာနေရကျဉ်းကျဲရကြတယ်ရန်နာအမြဲကန့်လန့်ကန့်လန့်လို့ဗျာစိုးတယ်ဟာအဲ့မိမာသူ့ကိုယ်သူတထဲသမီးဆိုပြီးတော့ဘွယူးယူးညာလေးမမဟိမောင်မနာလို့နဲ့ကြည်ပါလားအဲ့လိုပြောလို့မရဘူးလေဒီဒီရဲ့ तू ကတသက်လုံးရှေးဘုံမှာနေရတဲ့သူဆိုတော့ဒီလိုစကန်ရောက်တဲ့ခါမှာ तू ဘယ်နေနိုင်မှာမလဲဟင်းအဲ့ဆိုမမဟိမန်ကြတော့မမဟိမန်လည်းရှေးဘုံမှာနေလာတာပဲလေအဲ့ကြဘလို့လုံးကဲလူတို့ကူမှာဇေယိုက်တမျိုးစီလေဒီဒီရဲ့မမအဲလစ်ကိုကြည်ပါလားသူ့ပုံစံရိုးရိုးအေးလေးနဲ့ဒီစကန်မှာရှေးယောက်ျားတွေအကုန်လုံးထင်းချုပ်ထားတာလေပြီးတော့သူ့ကိုအားလုံးကလည်းကြောက်ရတယ်ဟောငါသက်ပြောဖို့ရလေအဲ့မိမဒီစကမ်းမှာတော်တော်ဩဇာရှိတာသူ့ကိုအပြင်းမင်းချင်းတော့လေရွရွတာမှမိမပဲဒါပေမဲ့လေသူ့ရဲ့စိတ်ဓာတ်နဲ့လှုပ်ဆောင်ချက်ကလေအမခံဘူးလေအဲ့မိမလေရေးဒီဖက်ကားရဲ့လက်ထက်ကနေပြောပြန်လွတ်လာတာတဲ့အဲ့ဒါကိုဒိမိမမကြည့်မဲ့ဖြစ်နေတာဘာပဲဖြစ်ဖြစ်ဟာငါတို့ဒီစကမ်းနေမလွတ်ရင်တော့ငါကတော့ရောင်းစားတော့မခံနိုင်ဘူးငါကကိုကုတ်ကိုတက်သိပလိုက်မှာပဲဒီရမမလို့မလုပ်ရတော့သူတို့အရင်ဆုံးတောင်းမှမယ်တောင်းမလို့မရရင်တော့ထွက်ပြေးမှာပဲထွက်ပြေးလို့သူတို့တိုက်ရင်လည်းအသေးခံလိုက်တော့မှာဟဲ့ဟုတ်ငါ့မှာအကြံတစ်ခုရှိသေးတယ်အဲ့အကြံအောင်မြင်မယ်ဆိုရင်တော့ဒီစကန်နေလွတ်ပါအဲ့လိုလွတ်လို့ရတော့လေထွက်မပြေးခင်အချိန်ပါလေဒီစကန်အတွင်းမှာရှိတဲ့ဘေးနေအကုန်လုံးကြီးဖြတ်စီးပြစ်မယ်
你有俺说没事啊，前些有没要买那茶了，茶几都茶的了，你看慢慢的。你俺是要陪你扩大了哦，俺说背了你啥了的哦，那裤子拢包来都行呢。你有养啥了养的母鸡呢？包你了，最有钱的呢，你有的是干嘛开那了？好，你的爸爸，大老板你呀。是看那边，看那看那脱皮筋，哈！你在哪路边的米？都背上皮多，你敢等下来？你没你你，哎呦，你背光了，都背上皮来了，带你爸皮。比如你要是看嘛，都亏得搞，看他啥事了？都觉得进不了俺一家的，哎呦，你都路边来吧。哎嘞，过年么？三年给少，为么把娃那路你用来看那表了？多大嘛？你把你那套当领上嘛？对没？你是看妈妈爱丽丝家搞的，都那么塞那个啥说，怕哭妈咪去，都不要来带那我别落笔了。哎，你给啥？你弄弄的帮忙不是？俺干娘媳妇真不容易，从别家又来了。现在你看俺们家，没多久就回来了。今朝银行里来搞么搞的？比如梅他来么见他哟，那不回来么找的？哦，哈哈哈哈哈！俺跑伢来了，跑来，俺也没搞那钱，你刚考那么多，你俺表来都表了，你对了嘛呗？好比俺妈妈妈爱你钱，妈妈俺不留嘛，你都没要。哦，你都没要嘞？啊，妈妈爱你个嘞，今朝的卡里几百表都是妈妈爱留阿爸几月里边，俺妈妈爱钱毛边。
พี่อ่ะมาเลยสันนี่อ่ะดีกว่ามาโลโลงาโลเนี่ยเบ้นี่ปิสิเลยไต่ไข่นี่เลยพี่อ่ะไหนเสร็จแล้วพาลาเนี่ยอันนี้เราเตียซะตอยตอยพี่ไปเถอะตรุขอวะเดี๋ยวล่ะตั้วพอเดี๋ยวตั้วตั้วก้าวมาเลยสันเลยพี่ปิสิเลยโอเตชาเต็มนี่อ่ะจะพาไปน้องสุตรุมันไหนเนี่ยหาดิมาไข่มาเนี่ยมะม่าไอ้ลิสิไม่ต้องมาล่วยอู้มา ha
ီကြားထဲမှာဒီဟာမှလည်းလက်မှပစ္စည်းတွေဖြုန်နေပြီရဲမှာဟိုတံပီစော့ဖိန်းသားမှလည်းထွက်ပြေးခြင်းတိတ်မင်းဘာဖြစ်နေရလဲဘာဖြစ်ရမှာလဲဒီဂျိုကောင်မောက်တိတ်ပြေးခြင်းဖျောင်းဂျိုးပြေးနေတာပြောနေတာတော့ထွက်လာအေးဒီမတော်ရင်ဘာဖြစ်မလဲဆိုတော့သိအောင်သူတို့ကသိအောင်ကြိုးပြပြန်ပြေးပြေးချင်းရဲ့ကောင်းမဖြစ်ဖြစ်100kg ပါတယ်ကျင်းရမယ်အဲ့ဆိုရင်ခေါ်ပါလို့ကြာ Okay ဒီမ
妈能把多少钱？现在我外亲人送的，这样子不要再养了，起码养了。不是对的。弟妹个那路啊，不是对的，我养好了。你妈爱来是，你有你的天，人家别生啥。你妹个那路进来啥，都对的。爱来，阿哥啥嘛？你为嘛把那路啊看了漂亮？你说我住的那天下比比，我多住他比比。你妈对没？俺老是看嘛，过了都为了个皮毛的鞋，啊，跟俺老爱穿白棉，白棉鞋嘛，俺老是看人冷冷呀，天热呀嘛，对了。到别的嘞，明天俺别等了，别去，开门了没别去，那手里的没有那多白棉，那单白棉，这要天猛了，好哩，这要个。哼，骗哪里？先外亲来送人，白棉都等呀嘛，呀嘛都要，白哪有送人咯？先骗了。我老没背呢，没我没要你说那些的，好的没给你理由个，没事干嘛？他没阿拉家啥比较没，那太急了嘛呀！那对面，没有嘛？那手里的股票，没事干嘛？没旅游，没么办？你说那是有白龙马设备没弄的？后面要，到了。哎嘞！你看你，俺给啥用？免得拖了跟俺来来叫你。你是干嘛？奶奶俺的，调要么新买票。大老刚一千五都不要来了，都那不老送票买了你听嘞？你妈对没？原没晓得原来就么掏钱人嘛嘞？你刚一千五票钱来送了，就咱来欧么？哎，奥兰那就咱买送了，十片老麦就十个，恁看样嘛喏？俺老得低头么？来，你有两个人来去。我龙王没见到过，你讲我是干那个拉耍的。好的，你跟上龙王去的，苦了不能求你了哇，这样对面耍干你的路。哎，我来都对没对我，就是干我不要别的嘛，都不能对不会没叫。现在没啊，把那地产没留嘞。把那地产让我们地，下面呢，都没变的了地产。都原来面不方便哦，俺有钱面打咱们地，没弄不弄的。现在没标嘛地产没的，过着了单老实实呢，不沾标的嘞。现在说明个来的介绍，都龙王我们不得不，哎，那都吃新鲜。过得了，三道崩山的彪呢？哎，人家我得唱哦，俺这对眼眼球级别留下吧。再加上这后话了，没彪嘞，前两天龙王变走，都等那个有三年数了，一年熬奶奶的六路。那这后啊，没啥咱过来的威力了，这都奶奶。
ငါသိရတာမင်းသဖြင်းနဲ့တိုက်တော်လာနော်မင်းကလေးတို့နားကြောင်လို့နေမဆင်းသာနဲ့မင်းတို့အရင်ခက်ခိုင်ပြီးငါခွင့်တော်ပေးလို့ရတယ်ဒါပေမဲ့မင်းကလေးရဲ့ conflict ကိုကြည့်ပါရတယ်မင်းကအပြစ်ရှိရဲ့မင်းတို့ခဏတည်းမင်းတို့တောင်းပါရမယ်ငါဘာလို့တောင်းငါခံမင်းကလေးတွေကိုငါပိုက်ငါလှုပ်ချင်တာလှုပ်လို့ရတယ်တိတ်ပြီမင်းဘက်အနေနဲ့တော့သိကြမပေးနဲ့အခုရောက်နေတဲ့အခြေအနေကိုကြည့်ရင်းသမားတော့ပြန်ပြီစင်ဒီသူလူဘာဝနဲ့နေဘာမှမပြောဘူးလားအေးဒီနေ့ငါ့ကိုတနက်နဲ့ချိန်ထားနိုင်တယ်လေနောက်ပြန်ငါရဲ့ကြည်လန်းကြောင်းမှာအသက်ပြောက်သွားမယ်ဆိုရင်မင်းတို့ဘာပေါ့မင်းကျွန်တော်ဒီတနက်အားကိုးနေရင်မင်းနဲ့ငါနဲ့တနက်ချင်းရှင်ပြစ်နိုင်တဲ့လူကကြိုက်တာလို့ဖြစ်ကောင်းပြီမင်းအစအကြည့်ရတယ်ပေါ့ဒါနဲ့ခေါရင်းသားတက်ကသူ့နဘမှာအမြဲချိတ်ကြိုက်နေတယ်ဆိုတာမင်းမှတ်ထားလို့ကဲခေါရင်းညီမလေးပြောလိုက်ပြောထားတဲ့အတိုင်းတနက်ချင်းရှင်ဟေးမင်းနိုင်ငယ်ရင်တော့ငါဒီစကန်နေပြီးအပိုင်ထွက်သွားငါနိုင်ငယ်ရင်တော့မင်းငါစီမံတဲ့အတိုင်းလိုက်နာကောင်းလေဒီပွဲမှာငါသိခဲ့ရင်လေနေ့ကိုခေါင်းဆောင်မတင်ဖို့အတွက်ငါကိုတက်နဲ့စင်တီကိုတတ်သိထားပြီးပြောခဲ့မယ်အေးငါနိုင်ခဲ့လို့ကတော့ခိုင်းချုပ်ကြီးနဲ့တွေးဖို့ကိစ္စကိုပါငါလုပ်မယ်နေကငါခိုင်းရမြကိုလိုက်ကူညီပေးအောင်မယ်ဘလို့လဲကြိုက်တယ်ဟဲ့ငါတက်ရာမင်းတစ်ကနေ30ရီရည်တမ်းဟောကြည့်လိုက်ဒီလားမင်းကမပြောစမ်းကျွန်တော်ပါမပြီးတော့ဘူးကျွန်တော်အဲ့ဒီအတန်ထားလို့ဖွင့်ကြည့်ပြာအဲ့ဒီပြပြဘာမှကျွန်တော်မသိပါဘူးညာကျွန်တော်ဘယ်သူမှလည်းကျွန်တော်ပြောတာမဟုတ်ဘူးညာတကယ်ပြောတာပါအဲ့ဒီစင်နဲ့တကယ်မသိဆိုတော့ထိချလာငါတက်ကဲဘာလို့အဲ့ဒီပြကျဲကတော့ကျွန်တော်တကားပြဘူးပါတော့ဆိုငါရဲဖြစ်နေရဆိုနင်းဘယ်လိုလုပ်မလဲမမတကယ်ဟာဘာသာရေးဖို့ကျွန်တော်သိပြောပါမယ်ကျွန်တော်မှတော့ဒီစကိုင်းတခုကိုကျွန်တော်လက်ဖားချီလို့ရတယ်ကျွန်တော်ဒီခွေးကိုဖမ်းနိုင်ပြီဗျဟုတ်တယ်ငါရဲတက်ခွာရတယ်မမတကယ်ရေးဖို့တော့တို့ဘယ်အကြောင်းလဲမမမိုင်းလေးမဟုတ်ဘူးနော်ရေးပါတော့ဟုတ်တယ်မမအဲလစ်မဟုတ်ဘူးသူရဲ့အုံနယ်လေးခင်မမမမအဲ့လေးနဲ့တိတ်ထူလာပဲနော်ကျွန်တော်ဝမ်းသာပြန်မမကျွန်တော်ဘာကူညီပြန်ပြောကျွန်တော်အကုန်လုံးကူညီမယ်ကူညီရမှာပေါ့
妈妈妈没有给你的面露哎，大妹妹妈妈给你的苦了不要了没？好，弄弄我一记。好的，妈妈，真好了妈妈。嗯，妈妈第一泡个白青素盘露呀嘞，大妹一记啦，第一泡也干臭的，都不露盘呀嘛。干臭瓜地方我们老屋妈妈哎，都注意前一天嘛多注意了。好的。他说：“哎，妈妈路，阿拉去妈妈，去买姑娘嘛。”好给妈妈。不，都我们自己的喏。好给，没地方呀，我们飞车吧，妈妈。搞没，阿叔没多了。好给，没多了用嘞。我讲阿路阿路，你搞得不难办呀？阿路没屁呀妈嘞，阿爹爹家家我家里没事情哈。哎，别阿路没地有阿爹哈。ตัวตู้นี่ตัดตัวไอ้ด้วยไอ้เบ้งมันเป็นตัดแล้วมองเนี่ยฮะฮะเลยง้าไปตีล้าเชียนเอาไม่ตีอ่ะมึงได้แต่มาเชียนมองไอ้ดิต้องอาไปเด็กไอ้ดิตีท้าพี่รอตัวน้องเชียนมึงเขาไม่เชื่อจะชี้พ่อเปลี่ยนได้หรอแกอันนี้มันสู้ยังไม่ได้หรอเอ๊ะเดี๋ยวพ่อจะสร้างชีวิตเนาะอารมณ์เส้นนี้เราครับพูดตามไม่เจอ
ဟုတ်တယ်တယောက်တည်းဘာမှစရာရှိတယ်ရှိတော့ကဲမိုင်လစ်ကျွန်တော်ကိုသွားခွင့်ပြုပါသွားပါတော်ဘူးတော်တော်ဦးမျိုးတွေဟုတ်တယ်ဆက်တည်ရင်နေပြည့်တူဆိုထိုင်ပါအေးဆေးပါမိုးတွေကြွားနေရမင်းတို့ကမြို့ကစိန်ပဲကားနဲ့မရားနဲ့ငါမတော်ဘူးကစကားနဲ့နေရတယ်စိတ်ကိုညစ်တယ်ကျွန်တော်ကကိုသိမ်းမင်းတို့လည်းနေရတာကိုသဘောကျတာဗျလှုပ်ချင်တာလှုပ်တတိယမှလည်း view site ဆရာမလို့ဒီကြားရဲ့ကောင်မလေးတွေကရှိသေးတယ်။ဆရာအတီကြံပဲဆိုရင် mass air လေးတောင်ကြည့်။ဟာမတို့ပါနဲ့ဟောအဲ့ကောင်မကြောင်းတော့ထက်ပြောနေမှာ။ပေါ်တကရဲ့နေစစ်စင်ရေတို့တော့ဒီကောင်ကသေနေပြီဆိုပြီးတော့ငါသိအေးနေတာ။အခုဟောဘလို့နဲ့ဘလို့ပြုံးသားရောက်လာမှမသိဘူး။အခုလည်းစကန်နဲ့မှငါ့ကို fight နေတော့ဟောတာပါမဆိုရ။ဒီကောင်မပွေချက်ကတော့လေကျုပ်တို့စကန်တစ်ခုလုံးလေတရားရိတ်စာစကန်ဖွင့်လို့တော့ရနေတယ်။ကျိုးတို့တော့မှလေတတ်တတ်လွတ်စားမှကိန်ပေါက်နေပြီဒီကောင်မရောက်လာကံမှလေမူမမှန်ဘူးဗျခင်ဗျားတို့ကျွန်တော်ပြောစရာတခုရှိတယ်လုံခဲ့တဲ့3လလောက်ကကျွန်တော်နဲ့ဒိုင်းချုပ်ကြီးဒီချမ်းအလာရုတ်ထွက်ကိန်ကျွန်တော်တို့ကားကိုတားဆစ်တဲ့ရဲဖွဲ့တယ်နော်အဲလစ်စက်တူရဲ့ရဲမေတယောက်ကိုကျွန်တော်တွေ့လိုက်တယ်ကျွန်တော်တော့ဒိုင်းချုပ်ကိုပြောပြသေးတယ်ခင်ဗျားတို့ပြောဖို့မေ့နေတယ်မဆိုမင်းပြောတာသေချာသေချာတာပေါ့ဗျမဆိုဒါဆိုအခုရောက်နေတဲ့ S ကโอ้เย้เย้สุดแล้วเกอะมาเด้ดาบะอยู่ละโหเฮ้ยดาบะเนี่ยไอ้นี่จบไปอ๋อมาจ้ะฉันหาไม่ได้หรอกเนี่ยไอ้ห่าเสียดีนี่อีกอีกแล้วหมูเป็ดมาแล้วเราก็ป่วยแจ้งหมดเดี๋ยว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 ဒီဘာသာစကားမှာဒီလိုကြီးအစွမ်းနဲ့ပြနေရတယ်ဆိုတော့ဘလို့ဖွင့်တော့ညမနိုင်တဲ့ကောင်သူ့ချုပ်ခန်းထဲပို့ခိုင်းချုပ်ကြီးလာမှပါတယ်လို့ရတယ်ဟောတာဟာဟာသူရဲ့အုံတွေလေးခင်ဗျအခုအထက်အရေးကြီးတာဒီစကန်ရဲ့ခိုင်းချုပ်ကဒီနေ့ဒီလိုလာနေတယ်အဲ့ဒါငါတို့ဒီအချုပ်ခံရလုပ်ဖို့ကြံရမယ
ဒီတစ်ခါအားလုံးကိုတည့်ဖို့စီစဉ်ထားတယ်။ရဲတွေလည်းတိတ်ချေရှုပ်နေပြီ။ပစ္စည်းတွေအားလုံးတည့်ပြီးဒီစခန်းမှာကုန်ပြောင်းရမယ်။ဟုတ်ကဲ့အားလုံးစီစဉ်ပြရမယ်ကြီး။ဒါမင်းရဲ့ဟိုစခန်းကိုရောက်နေတဲ့ရဲမကိစ္စရယ်။ကျွန်တော်ဖမ်းထားတဲ့ကော်မလေးတွေကိစ္စရယ်။အားကိုင်းရုပ်ကြီးစီစဉ်ပေးပါ။ကောင်းပြီလေ။စီစဉ်ပေးမယ်။ခုလောစံကခဏနားကျင်တယ်။စင်ဒီအမင်းရဲ့လိုက်ခဲ့မမီမမီဘာစားကြလဲစင်ဒီဘာလုပ်ပေးရမလဲဘာဘာစားကြဒီစခန်းမှာရောက်နေတဲ့ကောင်မလေးတဲ့အခြေအနေကိုသိချင်တယ်သူတို့အားလုံးကတော့ရိုးရိုးတတပါပဲသူတို့တွေကမှတထဲသမီးတွေလည်းပါဒါပေမဲ့သူတို့ဒီမှာကြာကြာမထားသေးဘူးကိုသိမြအရင်ဆိုဟုတ်ပြီလေဒါကြောင့်လဲစင်ဒီကိုမမီခေါ်တွေ့တာသူတို့တွေနဲ့မမီးတယောက်ချင်းတွေ့ကြတယ်။မမီးစီစဉ်ပေး။ဟုတ်ကဲ့။ဘာလို့ကိုင်းချုပ်ကြီးမမီးကနေတို့၃ယောက်နဲ့တယောက်ချင်းစီတွေ့ကြတယ်။နေတို့၃ယောက်ထဲတယောက်ကလည်းလိုက်ခဲ့။ဘယ်သူရင်လိုက်မလဲ။အဲ့တော့ဒီလိုက်ပေါလိုက်မယ်နော်။ဟာဒီဒီလိုက်လို့မဖြစ်ပါနဲ့ဒီဒီရဲ့။ဒီဒီမလိုက်ဘူးနော်။ရင်နာလိုက်ပေါလိုက်မယ်လေ။ဟာရင်နာလေးလိုက်လို့မဖြစ်ဘူး။ဟိမအရင်အချင်းနဲ့တော့ကြည့်လိုက်မယ်နော်ဖြစ်ကုန်မှာဖြစ်ပါလေဒီဒီကိုသာတခြားကြည့်ကြတယ်နော်ရတယ်နော်ဒီဒီကောင်းနော်ကျွန်မလိုက်မယ်ဟုတ်ကဲ့ထားပါသမီးသမီးလေးအမေတို့တို့လေးဟိုတခါနေရအောင်ခဲ့နော်
Thank you.
ပါလားခမရဲ့ဒုစရိုက်မှုတွေခမရဲ့တရားဥပဒေအဖြစ်မသိဘူးခမရဲ့အဖြစ်တန်ပြီးတော့ခမရဲ့တမီးအဆောက်ခံပြီးဖြစ်သွားတယ်အဲ့တော့ခမရဲ့အနေနဲ့နောက်နောက်တရားရောက်တယ်မှာလို့ကြောင်ဘယ်လိုလုပ်ရပါလဲကမ္ဘာပေါ်မှာနေနေပြီးတော့လည်းတင်ရတာကျမသူများသမီးတို့လည်းနေလို့ခုဒီကောင်တို့ကဒီကောင်ဆောင်းသားပြီးတော့အဆောက်အအုံဘာလို့လဲကျမရဲ့သမီးရဲ့ဆန်းကျော်ကျမပေါ်နေတာကျမI'm sorry.